မင်္ဂလာပါကျွန်တော်ဇန်နိုင်းပါ VOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကမ္ဘာဖလားအခြေစပွဲတွေပြီးဆုံးသွားလို့အခြေစပွဲအောင်တဲ့အသင်းတွေထွက်ပေါ်လာပါပြီ။2018ကမ္ဘာဖလားမှာကံမဲ့ဘောလုံးကိုတော့ Adidas Company ကတင်ဝင်ထုတ်ပြန်ပြသလိုက်ပါတယ်။ FIFA ဥရဟောင်း Sepp Blatter ကသူ့ကိုလိမ်ပိုင်းဆိုင်ရာကျူးလွန်စော်ကားခဲ့တယ်လို့ American မျိုးသမီးအသင်းရဲ့ဂိုသမားဟောင်း Hope Solo ကဆွဆွဲလိုက်ပါတယ်။ဒီလိုတပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။2018ကမ္ဘာဖလားဘောလုံးဝတ်တဲ့ဘောလုံးကိုတော့နိုဝင်ဘာ9ရက်နေ့ကကြီးညာလိုက်ပါပြီ Adidas Company က2018ကမ္ဘာဖလားဘောလုံးဝတ်အတွက်ထုတ်လုပ်တဲ့ဘောလုံးကိုတော့ Telstar 18လို့နာမည်ပေးထားပြီးတော့1990ခုနှစ်က Adidas ကပထမဆုံးအချိန်ထုတ်တဲ့ Telstar အဖြူနဲ့အမဲဘောလုံးကိုတဖန်ပြန်လည်စမ်းသစ်ထားတာဖြစ်တယ်လို့ပြောပါရတယ်။ Telstar 18ဘောလုံးကိုတော့ကမ္ဘာဖလားကိုရခဲ့ဘူးတဲ့ Zidane, Del Piero, Kaká, Alonso နဲ့ Podolski တို့နဲ့အတူပြသခဲ့တာဖြစ်ပြီးတော့အထူးရဲ့တဲ့အဖြစ်နဲ့တော့ဒီပွဲမှာအာဂျင်တီးနားတိုက်စစ်မှုမက်ဆီလည်းပါဝင်ခဲ့ပါတယ်။ကမ္ဘာဖလားမှာကစားမဲ့ဒီဘောလုံးရဲ့တန်ဖိုးကတော့ American Dollar 165 Dollar ဖြစ်ပါတယ်။ကမ္ဘာဖလားမတိုင်ခင်မှာတော့ Real Madrid နဲ့ Manchester United အသင်းတွေကလည်းဒီဘောလုံးကိုစမ်းသပ်အသုံးပြုသွားမယ်လို့ဆိုပါတယ်ခင်ဗျာ။ Adidas က2018ကမ္ဘာဖလားမှာသုံးမဲ့ဘောလုံးကိုချိန်ညာလိုက်တယ်လို့ပဲကမ္ဘာချန်ပီယံဂျာမနီအသင်းကလည်း2018ကမ္ဘာဖလားဝတ်စုံကိုနိုဝင်ဘာ9ရက်နေ့ကချိန်ညာပါတယ်။ဒီအင်ကြီးကတော့1990ကမ္ဘာဖလားအနိုင်ရနောက်ဂျမနီအသစ်ရဲ့အင်ကြီးပုံစံနဲ့အလားတန်တူပြီးတော့ကွာတာတစ်ခုကတော့1990တုန်းကအင်ကြီးအဖြူမှာဂျမနီအလံရဲ့အယောင်ဖြစ်တဲ့အနက်အနီနဲ့အဝါရောင်အစင်း၃ခုဖြစ်ပြီးတော့ဒီအင်ကြီးကတော့အဖြူပေါ်မှာအမဲအရင်ကနေအဖြော့၃လိုင်းနဲ့အစားထိုးထားတာဖြစ်ပါတယ်။ကမ္ဘာဖလားမှာဝတ်မဲ့ဂျမနီအသစ်ရဲ့ဝတ်စုံအသစ်နဲ့ပတ်သက်ပြီးဂျမနီနီးပြယော်ကင်လော့ဖ်ပြောတာကတော့ Gefällt mir sehr gut.weil hat ja auch so gewisse ကျွန်တော်ရမ်းကြိတ်ပါတယ်ဘာလို့လဲဆိုတော့ဒီအင်ဂျီက1990ကမ္ဘာဖလားအင်ဂျီနဲ့တူတာတွေရှိလို့ပါပြီးတော့ဒီဇိုင်းကလည်းကောင်းပါတယ်မီโกနဲ့အဖြူဆိုတော့လိုက်ပါတယ်1990ကမ္ဘာဖလားတုန်းကအင်ဂျီလိုပဲဒီအင်ဂျီကလည်းအောင်မြင်မှုရတဲ့အင်ဂျီဖြစ်ဖို့ကျွန်တော်မျှော်လင့်ပါတယ်ဒါပြင်ဂျာမနီကွင်းလဲလူတိုနီခရုစ်ကလည်းဒီအင်ဂျီကိုသဘောကျတယ်လို့ပြောပါတယ်လန်ဒန်မြို့ဝမ်ဘလေးကွင်းမှာပြီးခဲ့တဲ့ဘက်ကကစားခဲ့တဲ့အင်္ဂလန်နဲ့ပွဲမှာတော့ဂျမနီတင်းဟာဒီအင်ဂျီကိုပထမဆုံးအချိန်ဝတ်ဆင်ကစားသွားခဲ့ပြီးတော့ဒီပွဲမှာတော့ဂိုးမရှိသေးကြခဲ့ပါတယ်ခင်ဗျာစပိန်နဲ့ရီယယ်မက်ဒရစ်ဂိုးသမားဟောင်းအီကာကာစီယက်စ်ကတော့အခုနှစ်2019ရဲ့နိုင်ငံတကာရွှေခြေတော်ဆုကိုရရှိသွားပါတယ်အီကာကာစီယက်စ်ဘော်ရိုတင်းမှာကစားနေပြီးတော့အသက်36နှစ်ရှိဖြစ်တဲ့အီကာကာစီယက်စ်ကစီရိုနယ်ဒို၊မက်ဆီ၊တီယာဂိုဆယ်ဗာ၊မန်နျူအယ်နိုအာအပါအဝင်တခြားဘောလုံးသမားတွေကိုကျော်ဖြတ်ပြီးတော့ဒီစုကိုရခဲ့တာဖြစ်ပါတယ်။ဒီစုရနဲ့ပတ်သက်ပြီးကာစီယက်စ်ပြောတာကတော့ Bueno, he tenido mucha suerte la verdad en el mundo del fútbol desde que empecé muy joven. ယူသားဆုံးပြောရရင်တော့ကျွန်တော်ငငယ်ကလေးကဘောလုံးစကစားတဲ့အချိန်ကစပြီးတော့အများကြီးကံကောင်းခဲ့ပါတယ်။ကျွန်တော်ကိုပျော်ရွှင်မှုတွေအောင်မြင်မှုတွေအများကြီးပေးခဲ့တဲ့အတွက်ဘောလုံးကစားနည်းကိုကျွန်တော်အရင်ကျေးဇူးတင်ပါတယ်။ကျွန်တော်မှာ1S ရဖြစ်ခဲ့တာတွေလည်းအများကြီးရှိခဲ့ပါတယ်။ဒါပေမဲ့ပျော်ရွှင်စရာတွေကိုကျွန်တော်အမှတ်တရတင်ထားကြပါတယ်။ဒီစုကတော့ကမ္ဘာချန်ပီယံများကလပ်ကစီစဉ်ခဲ့တာဖြစ်ပြီးတော့အသက်28နှစ်နဲ့အထက်ကစားသမားတွေတဲကအကောင်းဆုံးလှုပ်ရှားနေတဲ့ကစားသမားကိုမီဒီယာနဲ့အဖွဲ့ဝင်တွေကမဲပေးရွေးချယ်ခဲ့ကြတာဖြစ်ပါတယ်။ကစီယက်စာစပိန်နဲ့အတူကမ္ဘာဖလားတစ်ကြိမ်၊ဥရောပဖလားနှစ်ကြိမ်ရခဲ့ပြီးတော့ Real Madrid အသင်းနဲ့အတူ Champions League ဖလား3ကြိမ်နဲ့ Spain မဲပေးဖလား5ကြိမ်ရခဲ့တာဖြစ်ပါတယ်ခင်ဗျာ။England Premier League က West Ham အသင်းကတော့ Everton နဲ့ Man U နီးပြဟောင်း David Moyes ကိုနီးပြအဖြစ်နဲ့ခန့်လိုက်ပါတယ်။ West Ham နီးပြဖြစ်လာတာနဲ့ပတ်သက်ပြီး David Moyes ပြောတာကတော့ This was a really easy decision to make. West Ham's a top club. ဒီဆုံးဖြတ်ချက်ကလွယ်ပါတယ်။ဘာလို့လဲဆိုတော့ West Ham အသင်းကထိပ်တန်းအသင်းဖြစ်ပြီးတော့ကွင်းကလည်းကောင်းပါတယ်။ဒလူကွင်းဒလူပံပိုးမှုမျိုးနဲ့ကတော့ကျွန်တော်တို့ပို့ပြီးတော့ကောင်းလာဖို့ပဲရှိပါတယ်။ပြီးတော့အသင်းမှာတရားသီလုံးစာလက်မှတ်ဝယ်ထားတဲ့ပြိဿ9000ကျော်ရှိတယ်လို့ပြောပါတယ်။ဒါကြောင့်မလို့ West Ham အသင်းရဲ့အနာဂတ်ကကောင်းလာမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ West Ham အသင်းဟာအခုလောလောဆယ်မှာတော့ Premier League မှာအဆင့်18ကိုရောက်နေပြီးတော့23ဂိုးပေးထားရပါတယ်။ဒါကြောင့် Moyes ကတော့သူ့အနေနဲ့အသင်းကိုတိုက်စစ်ဦးစားပေးတဲ့အသင်းဖြစ်အောင်လှုပ်ချင်ပေမဲ့ပထမဆုံးအနေနဲ့ခိုင်မာတဲ့နောက်တန်းဖြစ်အောင်လှုပ်ဆောင်သွားမှာဖြစ်တယ်လို့ပြောကြားသွားပါတယ်ခင်ဗျာ။Europa League ဖလားဘောလုံးပွဲမှာမာဆယ်ပရိသတ်တူကိုခြေထောက်နဲ့ကန်လိုက်တဲ့ပြင်သစ်နောက်တန်းလူဟောင်း Patrice Evra ကိုဥရောပဘောလုံးပြိုင်ပွဲတွေကနေအခုဘောလုံးရသည့်အကုန်ထိထုတ်ပယ်လိုက်တယ်လို့ဥရောပဘောလုံးအဖွဲ့ချုပ် UEFA ကနိုမာဆယ်ရဲ့နေ့ကကြေညာလိုက်ပါတယ်။ဒါပြင်မာဆယ်အသင်းကလည်း Evra ကိုအသင်းကနေထုတ်ပယ်လိုက်တယ်လို့ဆိုပါတယ်။ဒါပေမဲ့ Evra နဲ့အတူနှစ်ဖက်သဘောတူညီမှုယူပြီးတော့ Evra နဲ့အသင်းနဲ့လမ်းခွဲလိုက်တာဖြစ်တယ်လို့မာဆယ်အသင်းကကြေညာခဲ့ပါတယ်ခင်ဗျာ။American မြို့သမီးလက်ရွေးစင်အသင်းရဲ့ဂိုးသမားဟောင်း Hope Solo ကအရင်ကမ္ဘာဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဟောင်း Sepp Blatter ဟာသူ့ကိုလိမ်ပိုင်းဆိုင်ရာအရစော်ကားနှောက်ယှက်ခဲ့တယ်လို့ပြောလိုက်ပါတယ်။ FIFA ဥက္ကဋ္ဌဟောင်း Blatter ဟာ2013ခုနှစ် FIFA Ballon d'Or ဆုပေးပွဲအတွင်းမှာသူ့ကိုလိမ်ပိုင်းဆိုင်ရာအရ
ကိုထီလက်ရောက်ကျူးလွန်ခဲ့တယ်လို့အင်တာဗျူးမှာဟုတ်ဆိုလို့ပြောခဲ့ကြောင်းပေါ်တူဂီသတင်းစာ Expresso ကဖော်ပြပါတယ်။မစ္စတာဘလက်တာရဲ့ပြောခွင့်ရကတော့ဒီဆွဆွဲပြောဆိုမှုတွေဟာအတိတ်ပဲမရှိပြောဆိုနေတာဖြစ်တယ်ဆိုပြီးတော့ညင်းညက်ထုတ်လိုက်ပါတယ်ခင်ဗျာ။